ပါအက okay, so, uh ြအရဆိုတော့ဒီနေ့မှာတော့ဟိုနည်းနည်းလေးဟိုခဏခဏဖြစ်တတ်တဲ့ error လေးပေါ့เนาะခဏခဏဖြစ်တတ်တယ်ခဏခဏလည်းမီးတဲ့ error လေးပေါ့အိစက်မှာတက်တဲ့ error လေးပေါ့ဟိုလွှဲပါတယ်တကယ်တော့ကြည့်ရင်တော့ဘယ်လွှဲလေးပါနော်တကယ်လွှဲလေးလေးပါဘာမှမဟုတ်ပါဘူးမတိုင်းမဲ့မတိတဲ့လူတက်တော့နည်းနည်းလေးခက်ခဲဖြစ်နေမှာမို့လို့ဒါလေးကိုပြပြလိုက်တာပါဟုတ်ကဲ့ပါကြည့်အောင်အေးအိစက်မှာဒါမျိုးဖြစ်တာဖြစ်ဘူးလားဖြစ်ဘူးလားမဖြစ်ဘူးเนาะဘယ်အရဆိုတော့ဒီမှာမှာဖြစ်တော့ဆိုရင်အိစက်မှာဘာဘာကြီးအရဆိုရိုး network connection မရှိရေးဒီဘာကြီးပျောက်နေတယ်ပေါ့နော် အဲ့မှာဘာလည်းလို့လာမလို့မသိဘူးဘယ်လိုဖွင့်ရမလဲပေါ့နော်အဲ့ဒါဆိုရင်ဘာလဲဆိုတော့ကာကကျွန်တော်801090ပေါ့နော်2019သုံးတာလေအဲ့တော့2016 2019 2013အတူတူပဲ2010နဲ့2000ကွဲတော့တာပေါ့နော်ဒါတော့ကျွန်တော်ဘာရှင်းမြင့် ᱚ ပြောပြတာပေါ့အဲ့ဒါဒါမျိုးဖြစ်နေရဆိုရင်စက်မို့ဘာနဲ့အဲ့ဒါဆိုရင်ဟိုညဘက်ကကြက်ခြေခလေးနာမဘာရှိတဲ့ဆိုရင် Ribbon ပါလေးရှိပါတယ်အဲ Ribbon Display Option လေးမှာတစ်ချက်နှိပ်လိုက်ချက်နှိပ်ပြီးတော့ Show ten comment တွေဝင်လက်လို့ရှင်ဒါឯကောလုံးပြန်ပေါ်ပါတယ်ဒါကဘာဖြစ်နေအောင်စာရစ်ကဒီကောင်းလေးမှာဘာလဲออโตไฮรีบွန်ဆာလေးကိုနှိပ်မိတာလို့ပါအဲကြောင်းပြန်ဖြောက်ရှင်တော့ပြန်ဖွင့်ရှင်တော့ကြောင့် show ten comment ကိုနှိပ်လက်လို့ရှင်အကုန်ပြတ်ဝင်တယ်အဲဆိုဒါလေးတစ်ခုရဲနောက်တစ်ခုကအခုကျွန်တော်ရဲမှာအခုကျွန်တော်အရေးစိတ်မှာတွေ့လားဒါဖော်မြူလာတွေပြတိလားဖော်မြူလာတွေရဘာဖြစ်နေအောင်ဖော်မြူလာပြအနငန်းတန်းနေမပေါ်နော်နောက်ထပ်ဖော်မြူလာကျွန်တော်တစ်ခုရေးကြည်မယ်မြင်ရချင်းသူ့ကိုအမြောက်ဘယ်လောက်နှောင်ငားလက်မြောက်မယ် ထိုင်ရွေးပေါ်လာအဲ့ဆိုတော့အဲ့ဒါဘာလို့ဖြစ်တာလဲโอเคအဲ့ဒါကဘာကြောင့်ဖြစ်တာလဲဆိုကျွန်တော်တို့ကတကယ်ဖြစ်တာကဖော်မြူလာတွေက show formula ဇာတ်လေးကိုမှန်ချင်းဝင်သွားလို့เนาะမများလားပြနေ control နဲ့ပါနေဆိုရင် control နဲ့ဒီအတွတ်တုံキーလေးတွေ့လားเนาะဒီ key လေးပေါ့เนาะအဲ့ key လေးနဲ့နှစ်ခုတွဲနှိပ်မိလို့ဖြစ်တတ်တယ်ပေါ့ဟောနော်အားဆိုဒါဆိုရင် ဒီရှော့ကျက်တဲ့ခိုင်းじゃんက control 1နိုင်တဲ့ control 1မနေရတဲ့ control 1ရဲ့1ရမှာဘယ်ဘက်ကခီးလေးကိုတွားပြီးတော့နှိပ်မိလို့เนาะအဲ့ဒီခီးလေးကြောင့်ဖြစ်တာပါလေအဲဒါဆိုတော့ကိုယ်ပြန်ဖော်ချင်တယ်ဆိုသူ့ကိုဒီချက်ပြန်နေလိုက်ပါဒါဆိုရင်ပြန်ကောင်းသွားမယ်ဟုတ်ပြီနော်အဲဒါဆို formula တွေကိုယ်က formula ရေးတဲ့ formula တွေပဲပေါ်နေတယ်မလားဘာမကြောက်လဲဆိုရင်ကိုယ့်ရမှာ data ရကြမလားဆိုရင် show formula ဖြစ်နေလို့ပါသူ့ကိုပြန်နေလိုက်လို့ရှင်ဒါပဲတည်းမှာရှင်း formula တွေက show formula လေးကိုပြန်နေလိုက်လို့ရှင်ပြန်ကောင်းသွားပါလေဟုတ်ပြီနော် Okay ပါဆိုတော့ ဒီ formula error လေးနဲ့ဒီ ribbon လေးဖြောက်နေရတယ် error တက်ဖို့ရွေအတွဲဒါမျိုးလေးလောက်တက်သွားပြီဆိုတော့ကိုလည်းတပြင်းလေးရအောင်ခက်ခဲလေးရှင်းကိုလည်းပြอดတ်ထားတာပေါ့ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်